မင်္ဂလာပါခင်ဗျာ2024ခုနှစ်အောက်တိုဘာ8လပိုင်းမှာတန်နင်းငွေသားသည်မြိုင်ကမ်းခြားမှာကန်စားတာဆန်းဆက်တာအခိုက်မှာ8လပိုင်းအောက်တိုဘာ9ရက်နေ့8လပိုင်းအောက်တိုဘာ16ရက်အတောအတွက်ရက်ကလေးကတော့ညနေ8လပိုင်း9ရက်အတွင်းလည်းကောင်းတယ်8လပိုင်း16ရက်ကြော်သားလို့ရှိရင်လာကုန်31အတောအတွင်းထိလုပ်ငန်းကိုင်ငန်းရောင်းကြီးဝယ်ရေးကိစ္စအားလုံးအောင်မြင်မယ်ဒေါသစိတ်ကလေးတော့နည်းနည်းထိမ့်တဲ့တယ်တနင်္ဂနွေသားသမီးကန်ချာမှာစားတာဆန်းဆက်တာအခိုက်မှာတက်ကြီးရအောင်လူပုဂ္ဂိုလ်တို့ကိုအကူအညီပေးမှစောင့်ချောက်ရမယ်။ရောင်းကုန်ပစ္စည်းအကြောင်းဝယ်တော့တွင်ချန်နိုင်မယ်။နည်းနည်းလေးခရူးစားရမှာက OA အင်ချမ်းရဲ့အချုပ်ချင်းပြဿနာဖြစ်ရှင်းရခြင်းရှိတယ်။စာရွက်စာတမ်းကိစ္စရပ်နဲ့ပတ်သက်ပြီးစိတ်အခမ်းမတင်တာတွေဖြစ်ဖြစ်တတ်တယ်။သားသမီးနဲ့မိဘချာမိဘနဲ့သားသမီးချာမှာမလိုလားအပ်တဲ့ပြဿနာကိစ္စတွေကြုံတွေ့ရဖို့ရှိလို့ခရူးစိုက်ပေးပါလို့ဇာနေနဲ့မြတ်တာရက်ခံပြားစီစကားများတာရံဖြစ်တာညှင်ခုံတာပရိပခပြတ္တနာကိစ္စတွေဒရီထားပေးဖို့လိုအပ်တယ်ခင်ဗျတန်နင်းငွေသားသမီးခင်ဗျအော်ကက်စထရာရှစ်လပိုင်းမှာအိမ်နောက်ကြီးမတင်မမြတ်တက်ပါတန်မီကြီးသားနှလုံးသားရဲ့အရှိအကာစာအပြင်အစဉ်ပြေနိုင်ရှေလုံးဝလုံးဝအာနိုင်နေတယ်တန်မီကြီးသားကြီးမကောင်းထင်းရောက်ထင်မှတန်တရားပွားများတာတွေကြုံခင်းရှိနေတဲ့အတွက်အဆဆာရရာအိမ်နောင်ပေများအိမ်နောင်ရှင်များအထုကယူဆိုင်ကိုစားနေတဲ့မြတ်တာရက်ခံတယ်။ဆွဲကောင်းနဲ့တတ်တီကောင်းနဲ့လက်တွေစူးစားတတ်တဲ့တန်နင်းငွေသားသမီးများအောက်ဂတ်စလ၈လပိုင်း၁၆ရက်ကြောင်းရင်လာကုန်အတော်တက်မှာရောင်ကြီးဝယ်ရည်လုပ်ငန်းစီးပွားအဆဆရအောင်မြင်မယ်လက်တလို့တော့ဘလို့ပဲလုပ်ငန်းစီးပွားတွေလောက်ကင်လောက်ကင်အစင်မပြေသေးဘူးလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းလှုပ်ဆောင်မှုအကန့်ကာနာပိုင်းနဲ့အဆဆအရာရာကယူဆိုင်ပေးဖို့တတိပြုတ်ပေးဖို့စာမြတ်တာရက်ခံတယ်။ညာအိမ်ကနေခရီးတို့သွာလာခြင်းစာတာမကောင်းသေးဘူးအတက်နိုင်တော့ခရူးဆိုင်ပေးပါဂျာမာကြီးမလေထိုးလေအောင်စီလေဝမ်ဖိုင်းနဲ့ပတ်သက်တဲ့ဂျာမာကြီးစာတာဂျာမာကြီးကဂျာမာကြီးတို့နဲ့ပတ်သက်ပြီးကုသရေးမှုခံယူရခြင်းရှိတယ်ဒါကြောင့်အဆဆအရာရာခရူးဆိုင်ပေးပါတတိပြုတ်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပါရစေအချိုးပိကိင္ကနဲ့လေကိင္ကနဲ့တုံညာကိင္ကနဲ့၆ကိင္ကနဲ့တို့အချိုးပြုတ်မယ်လေကနဲ့၆ကနဲ့တုံညာကနဲ့အချိုးပေးမယ်အမီယောင်အစိမ်းယောင်ပန်းယောင်တို့အကျော်ပေးလိုက်။ကောင်းကျော်ဖြစ်စေမယ်။နေအိမ်မှာအသုံးအဆောင်မှာပြုလို့တဲ့ပစ္စည်းပစ္စပျက်စီးများရှိရင်ဆုံးပြပေးပေးပါ။အိမ်မှာနည်းနည်းလေးလက်ပိတ်တာတွေဖြစ်ပြတတ်တဲ့အိမ်ကိုအိမ်ဆိုးတွေဇက်ကားများရံဖြစ်ရတာတွေသားသမီးနဲ့မိဘကြမိဘနဲ့သားသမီးကြမှာမလိုလားအပ်တဲ့အကြောင်းတရားတွေပေါ်ပေါက်နိုင်တဲ့အခြေအနေလေးတွေရှိလို့ခရူးဆိုင်ပေးဖို့စားနေတဲ့မြတ်တာရကပါစေ။အောက်ကစလား16ရက်နောက်ပိုင်းရတော့လာပေါ်အတွက်တော်တော်ကိုတောင်းမယ်16ရက်နဲ့5ရက်ကြာတော့အထုကယူဆိုင်အော်ဂတ်စလ5ရက်နဲ့16ရက်တွင်တော့ရန်ညံ့တယ်နောက်အော်ဂတ်စလ10ရက်9ရက်10ရက်12 13နေ့အထုကယူဆိုင်ရမယ်ခလုတ်ခတဲ့တိုက်တာပြဿနာဖြစ်ရှင်းရတာစိတ်မချမ်းမမြေဖြစ်เสียကိစ္စရက်တွေကြုံပေးရတတ်လို့အထုကယူဆိုင်ပေးဖို့စားနေတဲ့မြတ်တရားခံဖျားစီနောက်ဒါလေးအထုကယူဆိုင်ပေးဖို့စောင်းရချောင်းရမှာဆိုလို့ရှိရင်အင်္ဂါသာသမီစံနေစံနေတဲ့အင်္ဂါတဟဆတာမတည့်မမြတ်တဲ့အခြေအနေမျိုးကြုံတွေ့ရတတ်လို့အထုကယူဆိုင်ပေးပါလို့စားနေတဲ့မြတ်တာရက်ခံဖျားစေ။ကံချမှာကံလုပ်ငန်းကံညာစီးပွားတို့အစဉ်ပြေစေဖို့အတွက်ကလေးတုံငယ်တော့ဦးတယောက်ကိုမောင်းထုတ်စားပဲတော့ပဲမောင်းတထုတ်မြတ်တာလက်စာဝင်ငါပြီးကျူးပြီးပါ။အော်ဂတ်စလာရှစ်လပိုင်းတဲ့မွေးနေ့တက်နေငွေနေ့မနက်နေ့လည်းညနေလမ်းဆောင်လောက်ပါနိုင်ဖြစ်စေ။ကလေးတုံကတဆုံတူတယောက်ကိုမောင်းထုတ်တထုတ်ဝယ်ပြီးတော့မြတ်တာလက်ဆောင်ပေးလိုက်ပါအတော့တော့အရန်တင်းဝယ်ထားပြီးလို့ရှင်ညာဆုံးလောက်ဖတ်မှာတောင်းရစားတော့သူကလေးတုံကတထုတ်ရလက်ဝယ်ချက်ပြီးလို့ပေးလိုက်ရပါလေဒါဆိုလို့ရှင်အလုတ်အကိုင်းလုပ်ငန်းစီးပွားဂျောင်းကြီးဝယ်ရကိစ္စတို့တော်တော်ကိုအောင်မြင်မယ်ကောင်းကျိုးထုတ်ထူကြမယ်လုပ်ငန်းစားတော့ကောင်းမွန်လာလိမ့်မယ်ရုံရုံချီချီမပြတ်မပွဲပေးလို့ပါလို့စာနေနဲ့တန်နေငွေသားတမယောင်အထုံမြတ်တာရခံပါစေတန်နင်းငွေသားသမီးများလိုရင်စံတာများတလုံးတဝပြေဝနိုင်ကြပါစေမင်္ဂလာပါတန်နဲလာသားသမီးများခင်ဗျရှစ်လပိုင်းအော်ဂတ်စလတလလုံးလုံးမှာပြောချွင်တရားဝမ်းသာစရာသတင်းစကားကြားရမယ်ကုသိုလ်ကံကောင်းမယ်စုံထုံထားတာတွေတန်ရမယ်ရည်ရွယ်ချက်တဲ့အကောင့်တွေဖောင်းနိုင်မယ်ဂယုဆိုင်ပြရမှာအရှုပ်ကိစ္စရက်တွေကိုအလောတစေအလောတကြီးမလုံးမိဘအရေးကြီးတယ်နည်းနည်းလေးဂယုဆရမှာကမြတ်တာရှိတဲ့သူတွေဆွေမျိုးသားချင်းညီကောင်မလာမအတောင်းပိုင်းနဲ့ဝေးရမှနေထိုင်ရမယ်။မလိုလားအပ်တဲ့လူမျိုးပြဿနာကိစ္စတွေဖြေရှင်းရမယ်။သ
ตาอีนาอีเยยีย้วนอีสိတ်ชุบเสียอฉินเนี่ยหนองยาสวาโกเย็นสั่นผีชิงอ่ะสိတ်แต่มาจาโกโลเรสိတ်ซินะตอกมาจาโกโลเรตู่ตอกองจุตู่ไปเมแน่แน่ดิตะดีปุบไปยาบากสိတ်ป้ายสั่นยาอาเนเสียอาเนแจ็ดดิปอกๆตัดดิวันเนเสียจีกั่วเสียดิสိတ်อုံน่ะอายุมามาทาดิตู่รอกองนากองมาเมกองจุทุ่มเมออัลคัสลาตะลาลงลงมาจองยีเวยีငွေကြေးကိစ္စရက်ဒီစီးပွားရေးလုပ်ငန်းခန္ဓာပိုင်းနေအောင်မြင်မယ်အားတဲ့တာကချစ်ချင်းမြတ်တာအားနေတယ်စိတ်အခမ်းမတဲ့နာတွေဖြစ်ပြတ်တတ်တယ်အဆင်ပြေနေတဲ့အိမ်ကောင်းကြီးကပြုံဆိုင်ပြီးတော့နားလည်းမလွဲမသွားတာဘာမဟုတ်တဲ့ပြဿနာကြောင့်ဇကားရှိတင်ဖြစ်ရတာတွေပေါက်ပေါက်တတ်တယ်ဒါကြောင့်ဇကားများရန်ဖြစ်တာမျိုးအတတ်နိုင်တော့ကြိုးစိုက်ပေးဖို့စာမြတ်တာရက်ခတ်တယ်ပရိပခမလိုလားတဲ့စိတ်နောက်ချက်ပြီးရှော့ချပေးပေးဖို့စာနေနဲ့မြတ်တာရက်ခတ်ပါရစေအောင်မြင်မယ်ဥဒ္ဒကတို့ထူချမယ်လုံငန်းစီပွားတို့အောင်းနေမယ်လက်တော့ခရုဆိုင်ပေးရမှာကကြာမာကြီးကြာမာကြီးစာတာမှာဘိုက်အယုအစစ်အယုရှေလန်ညောင်ညာကတ်ခဲဘိုက်အောင်းတာဒီအစိတ်ပိုင်းကကြာမာကြီးစာတာမှာညံ့နေတယ်နောက်လုံငန်းရဲ့နေပဲမှာဇာတာပရိသတ်တို့တောက်ဇာတာတို့တောက်ဇာနဲ့ဇာတာပရိသူနဲ့ပတ်သက်ပြီးတော့စိတ်အခမ်းမတဲ့နဲ့ဖြစ်စဉ်ဖြစ်ရက်တွေပေါက်ပေါက်တက်တယ်လက်စစ်စပိုင်းဆိုင်ကစကရိယာရန်ရာတို့နဲ့ပတ်သက်ပြီးခရုဆိုင်ရစာတော့ကုံစီပေပြောင်းတန်းပုံပစ္စည်းစာတော့ကုံလုံးနဲ့ပတ်သက်တဲ့အကြောင်းပဲလုပ်ငန်းတို့အောင်းမြင်မယ်။ဂျောင်းရွေးဝေးကိစ္စတွေဖြစ်မြောက်မယ်။စာတော့ကုံစီတို့နဲ့ပတ်သက်တာကိုပုံမို့စူးစမ်းပြီးဆောင်ရွက်ပါ။တမန်လာသားသမီးတို့ကန့်ထူကြ။တမန်လာသားသမီးခင်ဗျာ။ရှစ်လပိုင်းအောက်ဂတ်စ်လအကျိုးပိမှဂိင်္ဂနာ ငါးဂိင်္ဂနာခုနှစ်ဂိင်္ဂနာနှစ်ဂိင်္ဂနာတို့အကျိုးပိမှနေကင်းကနာငါကနာခုနှစ်ကနာတို့အကျော်ပေးမယ်။မြောက်ဖက်မြောက်ဖက်ချာမြောက်ရက်ကိုခရီးသွားတာလာတာခရူးဆိုင်ပေးရမယ်။ဘုသောကံတော်တမှုထူးချမယ်။တကောကြီးဖရာပုံမြော်ရတာဘုသောကံချာမှာကံကောင်းခြင်းများလဲစုံတွေ့ကြုံတွေ့ရမယ်။ခရူးဆိုင်ပြရမှာကျမကြီးပိုင်းခရူးဆိုင်ပြရမယ်။ကျမကြီးစာတာနဲ့ညံ့နေအိမ်တော်ကြီးနှလုံးသားမှာနားလဲမှုလွဲမပြီးထင်ရောက်ထဲမှာဖြည့်ရှင်းရတာကြုံတွေ့ရမယ်။မလုံလာတဲ့စိတ်ထိခိုက်စရာလေးတွေကြုံတွေ့ခဲ့ရှိတယ်။အကျိုးပေးအရောင်တွေမှာဆိုလို့ရှိရင်လိမ်မော်ရောင်၊ရွှေအိုရောင်၊ရွှေဝါရောင်တို့အကျိုးပေးမယ်။ကောင်းကျိုးထုတ်မယ်။နာနဲ့လေးအာမခတ်တသိလိုက်တည်ထားရမယ်။အိမ်မှာဆိုးတွေမတ်တက်တဲ့စိတ်ညာလက်ညာနာမျိုးထိမ့်ပြရမယ်။စိတ်ရှည်သီးခါပြီးဆောင်ရွက်တိုင်းအောင်မြင်မှုစွခွန်းနိုင်မယ်။အောင်မြင်မှုအေကံဆက်ဆက်လာမယ်။ရှစ်လပိုင်းတလလုံးလုံးမှာကံထူးချံ၊ကံအကောင်းဆုံးနဲ့ကံအမြင့်ဆုံးနဲ့ကံပွင့်လက်ပွင့်မဲ့နေနာဟာတဏှလာသားတို့ငွေကြေးကိစ္စအောင်မြင်မယ်ငွေကြေးနာပတ်သက်တဲ့အကန့်နဲ့ကောင်းကျိုးထုတ်မယ်လုပ်ငန်းစီးပွားတို့ဖြစ်မယ်ဒီရှိလပိုင်းတလာလို့ကံကောင်းခြင်းများပိုင်ဆိုင်ဖို့ကံကောင်းခြင်းများဖြစ်တယ်လားဖို့ရှေကုတို့ဇေတာနာပြုတ်ပေးပါအချိုရီလူတာအေးအေးလူတာရေပူရေချမ်းရေအချိုရီအေးအေးလက်ဖေးစသည်ဖြင့်ရေကုတို့မျိုးကိုညောင်ညာစွာလုပ်ပေးပါတဏှာဖြင့်တာချီရုပ်လိုပုဂ္ဂိုလ်တို့ကိုအရှုံးအေးအေးတောင်းရည်တာမှုပြုပေးတာမျိုးဆောင်ရပေးပေးပါဒါဆိုလို့ရှင်တဏှာသာသနာအတွက်အကျိုးအကြောင်းကံချာမှာကံကောင်းချက်တို့ဖြစ်တယ်လားတဏှာသာသနာအားလုံးကံချာမှာကံစားတာပွင့်လန်းအောင်မြင်နိုင်ကြပါစေအင်္ဂါသာသမြရဲ့ကံချာမှာကံစားတာဆန်းစစ်တဲ့အခိုက်မှာအောက်ကစလာမှာအင်္ဂါသာသမြနဲ့ကံနေတယ်အဆွတ်ဆွတ်ယုံမဖက်ခံရတတ်တယ်တခုခုခံရတာတံပူးကြီးစာရွက်စာတန်ပစ္စည်းပစ္စာတောက်ပြက်ပစ္စည်းတို့ဖြစ်ရတတ်တယ်မလိုလားအပ်တဲ့ကိစ္စရမျိုးချင်းဆိုင်ရတတ်တယ်အော်ကက်စလာဒီရှစ်လပိုင်းအော်ကက်စလာခုနှစ်ရက်ကနေ22ရက်အတွင်းကတော့ရက်ညံ့တယ်ရက်ပိုင်းလားလေအထုကယူဆိုင်ရမယ်ခလောက်ကတဲ့နေအမောခဲကိစ္စတွေသွတ်ထွက်တာရောပိုင်းနေရင်ဆိုင်ဖြစ်ရှင်းရခင်ရှိနေတဲ့အတွက်အထုကယူဆိုင်ပါအရှုကိစ္စရမှာစေတနာကဝေဒနာဖြစ်ရတတ်တယ်။ဒါကြောင့်စာအနေနဲ့အထုကကျိုးဆိုင်တဲ့ခြင်းနဲ့ဇာမိုင်းစတာမှာဥကောင်းနဲ့ပတ်သက်တဲ့ဇာမိုင်းမှာကောင်းကာမူတာကောင်းအောင်တာကောင်းခဲတာကောင်းခိုက်တာကာမူကောင်းအောင်ကောင်းခဲဥကောင်းတို့နဲ့ပတ်သက်တဲ့ဇာမိုင်းအထုကကျိုးဆိုင်ပြီးဖို့အထုတည်ပြုနိုင်ဖို့စာအနေနဲ့မြတ်တာရက်ခံပါစေ။အောင်းမြင်မယ်။စီပွားရေးစာတာနဲ့ပတ်သက်ပြီးစာတာဆန့်ဆက်တာလုပ်ငန်းရေးနယ်ပယ်မှာဆောက်လို့ရင်းနဲ့ပတ်သက်တဲ့နယ်ပယ်ကုန်စီပုံပို့ဆောင်ရေးတည်ယူပို့ဆောင်ရေးလုပ်ငန်းခန္ဓာပိုင်းတွေလည်းအောင်းမြင်မယ်အိမ်ဆောင်ရေးသိမ့်ညက်တယ်ငယ်ရွယ်ပြူရွယ်သူတို့ရဲ့ရှိရှင်းမြတ်တာအဆင်ပြေတယ်နည်းနည်းလေးညံ့ဖြစ်နေတာကဘာတွေညံ့နေလဲဆိုလို့ရှိရင်ဇ
จามายสาตาอูกาวนะปัตตะตะจามายมะกาวอะติไม้สุยโตยะติสสะปอกจันขันยาตัดกะดีมัตติราပြောပြီးကာမစုပ်ပြီးကာမအလွယ်လွယ်အချော်ချော်ဖြစ်တာမျိုးတွေကြုံပြရတတ်တယ်အိမ်ချမ်းကြီးရောင်းရွယ်ရေးကိစ္စငွေကြေးကိစ္စဆယံရှာထားမှုကိစ္စအတီတကြပြောပြီးကာမစုပ်ပြီးကာမအဖြတ်အနောက်ဆက်တွေဝင်တက်လို့အထုတက်လေခရူးဆိုင်ပေးဖို့တတိပြုတ်နိုင်ဖို့တတိပြုတ်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်ပြားစေအတိုက်ခိုက်အပြားဆိုင်အမုံခင်လူငွေပြတ်တလာအတက်နိုင်တော့ခရူးဆိုင်ပေးဖို့တတိပြုတ်နိုင်ဖို့ဆရာအနေနဲ့မြတ်တာရက်ခတ်ပြားစေအောင်မြင်မယ်စီပွားရေးစာတာတိုးတက်မယ်ရောင်းရွေးဝယ်ရေးကိစ္စရက်တွေအောင်မြင်နိုင်မယ်တတိပြုတ်ပြရမှာကခရူးဆိုင်ရမှာကအိမ်တွင်းရေးပြဿနာကိစ္စရက်တွေကြောင့်စိတ်ဆင်းရဲတော့ခနဲ့နဲ့ဖိစီးတတ်တယ်မိဘနဲ့သားသမီးချာသားသမီးနဲ့မိဘချာမလုံလတ်တဲ့ဇကားတွေသွေးခွဲပွားတာတွေနော်မညော့နဲ့ဘဲနဲ့ဆက်ဆံချင်စိတ်မရှိအောင်ဖြစ်တဲ့ပြဿနာမျိုးတွေကြုံတွေ့ရခြင်းဟာဒီလားမှာရှိတဲ့အတွက်မိဘနဲ့သားသမီးသားသမီးနဲ့မိဘချာအထုခရူးဆိုင်အင်္ဂါသာသမိမိဘတွေကလည်းမိမိသာသမိနဲ့ပရိပက္ခမဖြစ်အောင်အင်္ဂါသာသမိများကလည်းမိဘမိမိတို့ရဲ့မိဘတို့နဲ့မလုံလားအပ်တဲ့ကိစ္စရမျိုးတွေမပေါပေါအောင်ကယူဆိုင်ပြဖို့ဒီနေရာကနေစာအနေနဲ့မေတ္တာရခံပါရစေ။လားလေပိုင်းစာတာညနဲ့ဩဂတ်လ20ရက်နောက်ပိုင်းရတဲ့လားကောအတော်အတွက်မှာလုပ်ငန်းရေးပိုင်းတွေမမျှော်လင့်ဘဲနဲ့အဆင်ပြေနိုင်မယ်။တိုးတောင်းရလည်းလက်လွတ်စပယ်ဆောင်ရွက်တာမျိုးမဖြစ်အောင်အထုခကျူးဆိုင်ပေးပါကုန်ပစ္စည်းလိမ်ငယ်ခံရတာမျိုးမတွေးမကြုံရအောင်ရောင်းရဝယ်ရကိစ္စမှာရောင်းမဝယ်မအတတ်နိုင်တော့မပေါ်ပေါက်အောင်အဘဘက်ကိုကျူးဆိုင်ပါတတိထားပေးပါတည်တည်ချာချာတိတိကျကျဆောင်ရွက်အောင်စူးစမ်းပေးဖို့စာအနေနဲ့အထုမေတ္တာရခံပါရစေဒီအောက်ကစလာတက်လာလို့တော့မှကံကောင်းခြင်းလက်ပွင့်ခြင်းလုံငန်းစီပွားတို့ဖြစ်တင်ခြင်းကောင်းချိုးတို့ပေါပေါလန်းအောင်ကောင်းချိုးတို့တနေတာပုံဖြစ်တင်လာအောင်ကြီးနဲ့ပတ်သက်တဲ့ပစ္စည်းကြီးစီကြီးကြီးမောင်းဟာလာကြီးစီကြီးမီထုံပဲကြီးတောက်တော့ရေဖလာကြီးနဲ့ပတ်သက်တဲ့ပစ္စည်းဖျားစီကြီးဒုနတ်လှုပ်ပေးပါကြီးတောက်တော့ရေဖတ်ကြီးဖလာကြီးစီကြီးမောင်းဟာလာကြီးစီအမြတမ်းဝေတဲ့ကြီးစီကြီးခေါလောင်းစသဖြင့်ကြီးထဲနဲ့ပတ်သက်တဲ့ပစ္စည်းဒဇုံတစ်ခုခုဒီအောက်ကစလာအင်္ဂါနေ့မှာမပြတ်မကွက်ရုံရုံကြည်ကြည်လို့ပေးပါလို့စာနေနဲ့အင်းနေရာခါနဲ့အထုမေတ္တာရက်ခါပြားစေနော်ဘုဒ္ဓဟူသားသမ ्या ကံချာမှာကံစားတာဆန်းဆက်တာခိုက်မှာဘုဒ္ဓဟူသားသမ ्या ခင်ဗျာအောက်ကစလာအောက်ကစလာလေးရက်ကနေအောက်ကစလာ16ရက်အတွင်းကတော့ပထမနှစ်ပတ်ကတော်တော်ကိုစားတာညံ့တယ်ဘယ်လိုပဲလုပ်ငန်းတွေလုပ်လို့အလွယ်တော့အချော်ချော်ဖြစ်တတ်တယ်ဒေတာထောက်ကုန်ပစ္စည်းအသီးအနှံရောင်းရွေးဝယ်ရေးလောက်တက်ညလုပ်ငန်းတွေထက်မှာအချုံပေါ်တာတွေဖြစ်ပြတ်တတ်တာတွေငွေချေပြဿနာကိစ္စတွေလုံချာပတ်ချာအခက်ခဲကိုတော်တော်လေးနဲ့ကိုတွေ့တို့တွေ့ရင်ဆိုင်ဖြည့်ရှင်းရမယ်အိမ်နောင်ရဲ့အဆင်ပြေတန်ငါချင်းမိတ်ဆွေလာရအကုန်ကြီးလဲယာယူရကြာမိုက်တတိထားမှာကရှေလက်ထိကအနာတသွေးထွက်တိုင်ကိုတတိထားရမယ်မမြော်လည်းဖတ်မှပြမပန်းနဲ့တကူကြီးဖရာပုံမြော်ရမယ်ပြည်ပခရီးစဉ်ပိစားရက်တွေအောင်မြင်မယ်နိုင်ငံရခြားပြည်ပကိစ္စရက်တွေအောင်မြင်မယ်ကုသကတမို့ထူးခြားမယ်မမြော်လည်းဖက်မထမဖက်တောင်ပေါ်ဖရာစီတီတို့ပုံမြော်ရမယ်ကုသကတမို့ထူးခြားမယ်ဒီလမှာဂျာမိုင်းစာတာညံတို့အတွက်ဂျာမိုင်းစာတာနဲ့ပတ်သက်တဲ့အကန့်ခါနာတွေသွေးအားနေတာစိတ်ပန်းလူပန်းနာတွေစိတ်စင်းရဲ့စိတ်နောက်ဆက်တွေပထမပတ်ဒုတိယပတ်ခရူးဆိုင်ရလားလေပိုင်းကစပြီးတော့စကွန်ဆက်ဆက်နောက်ပိုင်းကစပြီးတော့လားကုန်ဩဂတ်လ31ရက်တော့တမအစစရအစံပြေနိုင်မယ်ဒီအတော်တမအညာနေပြေပြောက်သွားအောင်တချို့ရောတန်ခါယဟန်ကိုတွားတိုက်စေတပုမေတ္တာလက်ဆောင်ပေးလို့ပါတွားတိုက်စေတပုဩဂတ်လဗုဒ္ဓဟူးနေ့ကိုမပြတ်မပတ်လှုပ်ပေးပါနဲ့နဲ့လေအိမ်အောင်ရှင်များပေါ့အိမ်အောင်ကြီးလည်းသားရတဲ့ချောင်းကြီးဝယ်ရလုံငန်းစီပွားတို့လည်းအဆင်ပြေပဲနဲ့နဲ့လေတတိထားပြရမှာခါကြာမကြီးရှေးဆက်လက်ဆက်အယုတ်ဆက်ကိုက်တယ်ကြာမကြီးစာတာကမခေါ့နဲ့နဲ့လေချောင်းကြီးဝယ်ရကိစ္စကြီးအတတ်နိုင်တော့ကတိဆိုင်ပြီးတော့ဆောင်ရသွားရတယ်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ရှစ်လပိုင်းအောက်ကစလ20ရက်နောက်ပိုင်းကနေစပြီးတော့အောက်ကစလ31အခန်းခါနာမှာတော်တော်လေးအောင်မြင်မယ်စိတ်ကူးစိတ်တန်းထားတာတွေဖြစ်နောက်မယ်လူစရာတန်းစာကိစ္စရက်တွေလည်းအောင်မြင်နိုင်မယ်
သတိပြုပေးရမှာကနည်းနည်းလေးနေတူနာတို့ဘုဒ္ဓဟူသားသမီးတောက်ကြသားသမီးနဲ့တဟဆတာမှာသင်္မမြတ်တာဖြစ်ရတာအိမ်မှာအတုံးဆောင်မပြူလို့တဲ့ပစ္စည်းပစ္စတွေချင်းရယ်စွန့်ပစ်စွန့်ထုတ်ပြလိုက်ပါကံကောင်းလက်ကောင်းနေဖြတ်တယ်တာမိုးကြီးပစ္စည်းအဖို့တန်တော့ပစ္စည်းပစ္စတွေလည်းဝင်ရောက်နိုင်တယ်ကုသောကတာမိုးထုတ်ချမယ်နည်းနည်းလေးသစ္စာဖောက်ခံရတာတို့ထိန်ချောင်ထင်မာဖြစ်တာတို့မင်းမမကိုလုံငါးရီပောင်းဝင်ချင်တဲ့ဘက်မှာတပုတ်တလင်းပြောဆိုတာဂုံတိတ်ခါကြာစင်းအောင်ပြောဆိုခြင်းပြုံမှုချခံရတာမျိုးတွေကြုံတရားတက်လို့စိတ်ထမှာပတ်လို့မထမ်းကိုယ့်ရမကန်နဲ့တီလာတမာတိဉာဏ်ပညာစေတနာတို့ကိုသိရှိနားလည်သွားတဲ့အခါကိုယ့်ကိုယ်ပြန်လဲတောင်းမှန်လာတာတွေကြုံပေးလာတယ်စေတနာမေတ္တာရောင်ပြန်ဟပ်တယ်လောက်စားရှိတဲ့တာယီနာယီဘာတာယီရဲ့ရဲရွာယီလူမွေးအကန့်ခါနာမှာတန်နိုင်တပိုင်တခန့်တနာဆောင်ရပေးတဲ့စေတနာမေတ္တာတရားကိုယ်စီကိုရောင်ပြန်ဟပ်ကောင်းချိုထူးခြားမယ်နည်းနည်းလေးအိမ်တွင်ကြီးမလိုလားတဲ့ပစ္စည်းပစ္စံစွန့်ပြပေးပေးပါသူတော်ကောင်းနာကောင်းမှမယ်ကုသကထူးခြားမယ်တကိင္ကနဲ့ရှောက်ကိင္ကနဲ့ရှစ်ကိင္ကနဲ့အကျော်ပေးမယ်တ6 8ကိင္ကနဲ့3ခုကဒီအောက်ကဆွာ8လပိုင်းမှာတောင်းကျော်ပေးစေမယ်အကျော်ပြုစေမယ်ဘုရားဟူသားသမီးအားလုံးကိုယ်စိတ်နှဖျားချမချတော်တော်မူကြပါစေ။လောရဲ့စာတာများတလုံးတဝပြေဝနိုင်ပါစေလို့စာအနေနဲ့ဆုံးမကောင်းဆုတောင်းမြတ်တာပို့သအပ်ပါတယ်။ဇာတာပတိသာသမီးများခင်ဗျာ။ဇာတာပတိသာသမီးများရဲ့ကံစာတာဟာရှစ်လပိုင်းအော်ကက်စလာ27ရက်နဲ့28ရက်ကညတာ။တလလုံးနည်းနည်းပထမဘက်ဒုတိယဘက်တတိယဘက်အချုပ်ပဲမယ်။စရုပ်ထဖက်တတိထားရမယ်။မမျောနဲ့နဲ့တက်တနာကိစ္စတွေဖြစ်ရှင်းရတာ။မမျောလည်းဖက်နဲ့ကုန်းစီတဲ့ယူပုတ်ဆောင်ရဲ့အခန်းခါနလေချောင်းရေချောင်းခရီးတွားလာမှုကိုခရူးဆိုင်ပေးရမယ်။မမျောလည်းပဲတန်ငါချင်းမိတ်ဆွေတို့ရဲ့စိတ်အနောက်ချက်ပြူတာတွေကြောင့်ညာတတ်တယ်။အိမ်နောင်ရှင်များကိုအိမ်နောင်ကြီးအစ်စ်အခမ်းမတဲ့နာကိစ္စတွေကြောင့်တရားတတ်တယ်။ထိန်အောင်ထင်မဖြစ်တာလင်ပွဲမရပွဲတစ်ပွဲဖြစ်တာသာသမီနဲ့ဖွဲ့ဖွာရတာမလိုလားတဲ့တရားယုံမြန်ကိစ္စရက်တွေတရားယုံကြီးရာကိစ္စတွေလည်းဖြေရှင်းရတတ်တယ်။မွေချေကိစ္စရနပတ်တပြီးပထမဘက်ဒုတိယဘက်တတိယဘက်အဆင်ပြေတယ်စရုပ်ထားပတ်27ရက်နဲ့28ရက်ခါတော့ရက်ကလေးကတော့နည်းနည်းရက်ညံ့တယ်မလိုလားတဲ့ကိစ္စတွေကြောင့်စိတ်ဆက်နှုံးဆက်အောင်ဖြစ်เสียကိစ္စရက်တွေကြုံပေးတယ်အထုတလည်းခရူးဆိုင်ပါဂျာမားရေးစာတာဂျာမားရေးမှာဆိုလို့ရှိရင်ဆက်ကြောအုံနောက်ကြောအာယုံကြောဒူးဒါလေးတွေအထုခရူးဆိုင်ပြရမယ်ဒုနာခါလာလုံးဝမကောင်းတတိပြုပေးပါခရူးဆိုင်ပေးပါတတိပြုပါဆရာအနေနဲ့အထုမေတ္တာရက်ခံပြစေ။ကောင်းချိုထုမယ်၊စိဖွားကံတတ်မယ်၊ကံအကျိုးပေးမယ်။ကုသိုလ်ကံစားတာကောင်းမွန်မယ်။ကုသိုလ်ကံလည်းကောင်းမွန်မယ်။လုံငန်းစိပွားလည်းဖြစ်ထွန်းမယ်။နှမ်းဖြင့်ဖြိုးလို့တော့မဟုတ်။ဟလာနှမ်းယူကတ်လို့ပူစော်ပေးရမယ်။မွေးနေတောက်ချနေအိမ်ဖျားကိုကံနေလက်တွေပွင့်မယ်။တော့မဟုတ်နှမ်းလော်ကတ်လူလာတနည်းအားဖြင့်ထမင်းစစ်စနှမ်းကိုဖြုတ်ပြီးတော့လဲကတ်လို့ရတယ်နော်ကုသိုလ်ကံတတ်မှုဒူးချလာမယ်အချိုးပိအရာအသွေးတွေမှာဆိုအဖြူရောင်အစိမ်းရောင်ကောင်းချိုပေးမယ်ကောင်းချိုဖြတ်မယ်အရှိအယက်သွားတာလာတာကယူဆိုင်ရမယ်အခြေရဲ့ဆုစုအခြေပိုင်းတေသအခြေပိုင်းခရအခြေဖက်သွားချက်လာချက်ကယူဆိုင်ပေးပါလေချောင်းရေချောင်းတို့နဲ့ပတ်သက်တဲ့အန်တယ်မျိုးတွေကြုံရတတ်တဲ့ရေလန်းခရီးရေချောင်းခရီးကြိုးစိုက်ပေးပါလေချောင်းခྱི་နန်းနယ်လေးဒေါသစိတ်ထိန်ရမယ်စိတ်မြလက်မြဒေါသနဲ့နဲ့ဖြစ်ရတယ်နန်းနယ်လေးတပည့်လက်အောင်ငယ်သားတို့နဲ့စကားရှိတင်ဖြစ်တာကုမ္ပဏီအစုချေအားလုပ်ငန်းရောင်းရွေးရေးကိစ္စတွေအချုံးပေါ်တာတွေဖြစ်ပြတတ်တယ်ငွေချေနာပတ်သက်ပြီးပထမဒုတိယတတိယအပတ်အဆင်ပြေမယ်နောက်ဆုံးပတ်ကိုအထုကြိုးစိုက်ပေးဖို့ဆရာအနေနဲ့အထုမေတ္တာရက်ခံပါရစေလုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးတော့ပထမပတ်ဒုတိယပတ်တော့အကျော်ပေးမယ်တတိယပတ်လည်းအကျော်မယ်အထက်က27နဲ့28ရဲ့လာကုန်ပိုင်းကိုအထုကရိုးဆိုင်ပေးဖို့ကျွန်တော်များတင်ရခနဲ့အထုမေတ္တာရက်ခံပါရစေဇာတာပရိသတ်မိများဇာတာပရိသတ်သမီးအပေါင်းကပွန့်လက်ပွင့်အောင်နန်းယူနန်းဟလာနန်းနဲ့ပြုတ်လောက်တဲ့မုံပမဟုတ်နန်းလော်တပတ်ကံလူတော်ပမဟုတ်ဓမေစစ်ဆာမှာနန်းဖြုတ်ပြီးတော့နေပြားကိုကတ်လို့ပို့ဆောင်ပေးခြင်းအဖြစ်ကပွန့်လက်ပွင့်မယ်ကန်စာတာညနေဘေးဆိုးရန်ဆိုးတို့လောက်ခင်းသွားမယ်လုံငန်းစီပွားနဲ့ပတ်သက်ပြီးတည်တည်တတ်တတ်အောင်မြင်မယ်ကိုတို့ကန်စာတာထူးကြမယ်လုံငန်းကံကအားလုံးအောင်မြင်နိုင်ပါစေ
ဆက်လက်ပြီးတော့တောက်ချာတာသမြရဲ့ကန်ချာမှာကန်စတာဟော့စတန်လေးကိုဆက်လက်ဆွေးနွေးဟောပြောပေးသွားပါမယ်။မင်္ဂလာပါ။တောက်ချာတာသမြခင်ဗျာ2024အော်ကက်စထရာမှာတောက်ချာတာသမြအဖြစ်တောက်ချာတာသမြကန်စတာမှာပထမနှစ်ပတ်ခါစတာညံ့တယ်။ရှစ်လပိုင်းတရက်ကနေ15ရက်တော့တွင်ကစတာတော့ညံ့တယ်။16ရက်ကနေလာကုန်အတွင်းကတော့အဆင်ပြေပါမယ်။စိုက်ဖြူကြီးမွေးဖြူကြီးလုပ်ငန်းကိစ္စတွေအောင့်မြင့်မယ်။တံပြေးစားရမှာအရှက်သက်တို့ကြုံပစ်မယ်။ပြီးခဲ့တဲ့အသေးခွဲထားတဲ့သူတွေအိမ်ဆောင်ကြီးအဆင်မပြေခဲ့တဲ့သူတွေအိမ်ဆောင်ကြီးအဆင်ပြေမယ်။အရှက်သက်တို့စုံပေးရမယ်။ပြိုရွယ်ငယ်ရွယ်သူတို့ရဲ့ရှစ်ရှင်မြတ်တာအရှက်စစ်အရှက်မှန်တို့ကြုံပေးရမယ်အစီအစာတာကန်ထုံးမှာတောက်ကြပါတဲ့မြေဖြစ်တယ်မေတ္တာရင်းနဲ့ပတ်သက်ပြီးအစင်မပြေနေတဲ့ကိစ္စတွေအစင်ပြေမယ်ကုသိုလ်ကံစာတာတမှုထုံးမယ်ခရူးဆိုင်ပြရမှာစိတ်ပန်းကိုပန်းလူပန်းတော်နဲ့ဖြစ်ရမယ်ငွေဖြူကြီးစားတော့ကုန်အတိအရွတ်ရောင်းကုန်နဲ့အတိအနံထုံးနဲ့ပတ်သက်တာတွေကောင်းချိုးပေးမယ်အစင်ပြေစေမယ်နန်းနယ်လေးအင်္ဂါသားသမီးတန်နင်းငယ်တွေသားသမီးတို့နဲ့တဟာစတာအတိမတ်မြတ်တို့ဖြစ်ရပါတောက်ကြတာသမ ्या ခင်ဗျာအနောက်ဖက်အနောက်အရက်အနောက်ဖက်ဆုစုအနောက်ဖက်ချမ်းအနောက်ရတော့သွားတာလာတာခရူးဆိုင်ရမယ်ဒေမတိရမခမလို့လားအတားလေးမတွေးမကြုံရအောင်နည်းနည်းတတိထားပေးရမယ်ခရူးဆိုင်ပေးရမယ်အဝါရောင်စိတ်ငုံရောင်တော့အကျော်ပေးမယ်လားခင်ဗျာနဲ့နေမှာဆိုလို့ရှိရင်ကိုကနန်းနှစ်ကနန်းသုံးကနန်းတော့အကျော်ပေးမယ်နှစ်ကင်းကနန်းသုံးကနန်းကိုကနန်းတော့အကျော်ပေးမယ်လားကိုယ်တော်ကောင်းမှုလုပ်ပေးရမယ်အထိတ်ထံတို့ဝင်မယ်ဆိုရင်ပုံမူပြီးကံထုတ်မယ်ပထမနှစ်ပတ်ကတော့နည်းနည်းအစစရရခရူးဆိုင်ပေးပါလက်လွတ်စပယ်ငွေချေကိစ္စရရင်းနှီးမြုံနှံတဲ့ကိစ္စတွေတတိပြုတ်ပဲ16ရက်နောက်ပိုင်းရစပြီးဆောင်ရွက်ပါမှမျော်လင့်ဖက်ရာသီဥတ္တမိုးလေးဝါသစိပစာတာတွေရတယ်ကောင်းမွန်လာမယ်အကျိုးထူးခြားတာတွေဖြစ်လာမယ်ဆရာအနေနဲ့စာတာဆက်စတာမှာဆိုလို့ရှိရင်အော်ကက်စလာ16ရက်နောက်ပိုင်းမှာဥတ္တရာသီတို့ကောင်းမွန်ခြင်းတော်ငါစီပွားပြောင်းလဲချက်တို့ဖြစ်ထွန်းတယ်အဲဥဒုကတမှုထူချားလာမယ်အဲ့တော့တောက်ကြသားသမီးများဖရာတရားနဲ့လုံမဲ့အတိတ်ထံနေတဲ့ဝင်ပေးမဲ့ဥဒုကလုံမဲ့ဆိုရင်တော်တော်လေးထူထူချားချားလေးတွေဖြစ်တန်းလာမယ်ဥဒုကစာတာကောင်းမယ်ဖရာစေတီတို့၌ရှေတုတ်အဝက်လုပ်ပေးပါရှေတုတ်ဝက်နော်ဆေတော်တွေပါတဲ့ရှေတုတ်ခုံနေရှေတုတ်ဝက်တွေလှူမဲ့ဆိုရင်ကံတမှုထူချားမယ်ပင်နေကြုတ်ချေရန်လိုရမှုဘလို့လာတဲ့အနောက်ချက်တွေလည်းကင်းစင်ဝင်မယ်စိတ်ချမ်းသာကိုကြမှာပျော်ရွှင်သာတရင်စကားတို့လည်းကြမယ်ဆွေမျိုးသားချင်းမောင်းနှမတွေတင်းလင်းရောက်ပါစွာစုံစည်းရမယ်အလူအတန်ပူတို့ကောင်းထူချဖြစ်စင်တယ်လည်းအော်ကက်စလာမှာမမျောလည်းပဲအလူအတန်တို့လုပ်ရမယ်စုံကြွေတရားနာပူတို့ပြုသင်္ကန်းလူကန့်ထူးမှလာတလာချက်ပါတယ်နည်းနည်းလေးကြမှာရေးပိုင်းခရုစိုက်ပေးပါမင်္ဂလာပါတောက်ကြတော့နဲ့အားလုံးကိုစိတ်နှပြကြားမှကြားတော့မှကြားပါစေဆက်လက်ပြီးတော့ဆန်းလေးနဲ့ဆွေးနွေးဟောပြောပေးလို့တဲ့နင်းနဲ့လေးခါတော့စနေသားသမ ्या ကန်ချာမှာကန်စတာဟော့စတန်လေးဖြစ်တယ်ရှစ်လပိုင်းအော်ဂတ်လမှာဒုတိယကန်စတာကန်အကောင်ဆုံးစတာရှင်ရစနေသားသမီးတွေဖြစ်တယ်ဗျစနေသားသမီးကန်ထုံးမှာဆောင်းချုံပြီးလို့ထန်ထားတဲ့ပစ္စည်းတွေပြန်ရမယ်ငွေချေးကိစ္စတွေဖြစ်မယ်တွင်းထွက်ပစ္စည်းလောက်ဝိရဏာတတ်ထုရောင်းကုန်ပစ္စည်းတွေအရောင်းဝယ်ကိစ္စတွေဖြတ်မယ်ဆောက်လို့ရေးပုံထုံးသဲကြဘီလန့်မြေရောင်းရေးဝယ်ရေးကိစ္စဆောက်လို့ရင်နေပဲနဲ့ပတ်သက်တာတွေစနေသားသမီးတွေကိုအကျိုးပေးမှလားဦးတော့ခံထူးကြမယ်နည်းနည်းလေးသတိထားပေးရမှာကဖာလေးတွေသတိထားရမယ်ဆိုလို့ရှိရင်တချို့ပညာတော်တင်သွားမဲ့ကိစ္စတွေနောက်နေသွားတာပြည်ပနိုင်ငံရခြားကိစ္စတွေအချိန်ဆိုင်သွားတာရက်ဆိုင်သွားတာနောက်နေကြမ်းကြမယ်ကြမ်းကြမှုကိစ္စတွေကြုံတွေ့ရမယ်။နည်းနည်းလေးသတိထားပြရမှာကတံပိုးကြီးပစ္စည်းပျောက်ပြက်ပစ္စည်းတွေကြုံတွေ့ရတတ်တယ်။စာရက်စာတန်းအထာမရာရှာဖေးမတွေ့တဲ့ကိစ္စတွေပေါက်ပေါက်တတ်တယ်။အထုသက်ပြန်တာလေးတွေခရုစိုက်ပေးပါ။မညော်လင်ပဲ။ညာညာနဲ့ခရီးထွက်ခွာရတာတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ကြုံတွေ့ရမယ်။သူ့များကိစ္စ၊သူ့တပ်သားကိစ္စ၊သူ့တပ်သားတာဝန်ယူထားတဲ့ကိစ္စတွေတာဝန်ယူဖြေရှင်းရတာတွေကြုံတွေ့ရမယ်။ရှားထူးတို့၊ရှားထူးကံနေထူးခြားစွာဖြစ်တယ်မို့လေပေါက်ပေါက်မယ်မမျောလင်ဖက်ပုံမီနဲ့ပတ်သက်တဲ့လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအောင့်မြင့်မယ်
မိမိရဲ့စွမ်းဆောင်မှုလှုပ်ဆောင်ရေးအားကျုံးမှတ်ဆောင်ရထားတဲ့အကျိုးကျေးဇူးအကျိုးအသိဉာဏ်ခံစားရမယ်ကိုယ်တော်ကံထူးခြားမယ်နန်းနယ်လေးတန်ငင်းလွေသားသမီးဂျာတာဗေဒသားသမီးရကိုရှောင်းတန်ငင်းလွေဂျာတာဗေဒလုံးနဲ့ဇာကားရှိတဲ့ဇာကားများရဖြစ်တာတန်လိုက်တံများဆင်ချေပေးမိသားစုတံမောင်းအသားဝိုက်တံမောင်းလုပ်ငန်းပါဝတတိထားပေးရမယ်ကြမ်းမိုက်စားတာမှာဆိုလို့ရှိရင်သွေးနဲ့ပတ်သက်တဲ့ကြမ်းမိုက်ကယူဆိုင်ပြပါသွေးရနေတာသွေးတိုးတာသွေးချိုစီချိုတတိထားပေးရမယ်မမြောက်လည်းပဲရုတ်တရက်ကြမ်းမိုက်ညံဖြစ်တာမျိုးကြုံတရတတ်တယ်ကြမ်းမိုက်စားတာမှာဆိုလို့ရှိရင်ဒီအော်ကက်စထရာရှစ်လပိုင်းနော်ရှစ်လပိုင်းထက်မှာတတိထားပေးရမှာ17ရက်နဲ့18ရက်ကလေးပိုင်းညံတာလားလေလေးပဲစားတာညံညံတာတလာလုံးလေးနေမှာဒုတိယကံထိုးရှင်ပထမကံကောင်းတာတန်ညံတာဒုတိယကံထိုးချံဆက်နေ။ရောင်ရီဝရီကံထိုးတာကံစားမဲ့ပေါက်တာအဲလေးစားသမှုခံရတာအာကုတကြီးသာဤနာဤရည်ရည်ရွာဤရက်ထက်ရွာထက်မိမိညနာပန်းစားပွင့်မယ်လူရှိလူခင်ပေါင်းမြမယ်ဥဒုကံထိုးတမှုထုမယ်။နည်းနည်းလေးအချိုးပေးမှာဆိုလို့ရှင်စိန်နူရောင်မိုးပြရောင်ရွှေအိုရောင်ဆိုတာအရှောင်ကာလာလေးဒီအချိုးပေးမယ်။နည်းနည်းလေးမြောက်ဖက်ဆန်းမြောက်ပိုင်းမြောက်ရက်ကိုသွားရလာတာခရူးဆိုင်ပေးရမယ်။လုပ်ငန်းဤတရီထားရမယ်။နနယ်လေးဥတော်ကန်စားတာလေးတွေကောင်းစိတ်ချင်တယ်ဖျားစိတ်ကြီးတို့နိုင်လျှက်စင်နာပတ်သက်တဲ့ပစ္စည်းဒါနာပြုပေးပါမိလုံးမိချောင်းရောင်ကြည့်တော်ဆက်ကြမိလျှက်စင်လမ်းမိဖျားချောင်းစိတ်ကြီးမိလုံးမိချောင်းအလားစင်နာမိလုံးမိချောင်းလှုပ်ပေးတာဆောင်ရပေးပေးပါကန်ချာမှာမိမ့်မိမ့်နေတာတွေတိုက်ခိုက်ရန်လို့ရန်မို့အနောက်အရှံအဟံအတံတွေကင်းစင်ဝေးသွားမယ်ပြုံးပြောရွှင်ပြောစိတ်ချတာဝမ်းသာပီတိအကျိုးထုံးတယ်လေကိန်းကနဲခွန်နေကင်္ဂနာတုံညာကင်္ဂနာကြုပ်ပေးမယ်။လေကနာတုံညာကနာခွန်ကနာကောင်းကြုပ်ပေးမယ်။ကုသောကံတမှုထူကြမယ်။အရှိနှလုံးသားရေတို့အောင်မြင်မယ်။ကုသောကံတမှုထူကြမယ်။စနေသားတွေအားလုံးဟောစိတ်ငပြကြားမှထားတော်မူကြပါစေ။